ညာကြီးဖြတ်သန်းခဲ့ဘူးတဲ့ဘဝတွေမှာဘယ်ပလင်းတုန်းကအဲ့ဒီညာတွေ့ညာလိုက်တယ်ဆိုတာမျိုးဘယ်ကျူရိတ်ဘယ်ကျူရိတ်တောင်မှမတမ်းမရာရှိဘူးဘန္တာရွေးသူတွေသူသူသိသိခုလိုက်ဘင်းလူဖြစ်လိုက်စိတ်ပေါင်လိုက်ရင်းဝါရောသွားလိုက်တဲ့ဒီကနေပေါ်သွင်းထိချလိုက်တဲ့ဘာလို့ဒီလိုလဲဆက်ထားလိုက်ဖို့ဖြစ်ဖို့ကပြ။အထမင်းစာသားများနဲ့ဖတ်ပြီးမရှိလဲအောင်ဆက်ဆောင်ဖို့ဖြစ်ဖို့ကပြ။နောက်ပြီးတော့ရရရရနဲ့တပုတ်ကြီးတပုတ်